ငငနောအာနာကိုဥပဒေချိုးဖောက်ပြီးမတရားသိမ်းယူခဲ့တဲ့မြန်မာစစ်အာဏာရှင်တွေကိုအာခံဆန့်ကျင်တဲ့လူထုလှုပ်ရှားမှုဇန္နပြဝဲကြီးကိုဖေဖော်ဝါရီ9ရက်နေ့စနေနေ့မှာစတင်ခဲ့တဲ့ရန်ကုန်မြို့လှည်ဒန်းတဝိုက်မှာဒုတိယနေ့အဖြစ်သိမ်းနဲ့ရှိတဲ့ပြည်သူတွေစုဝေးပြီးဇန္နပြခဲ့ကြပါတယ်။မနေ့စင်နာရီဝင်းကျင်ကစတင်လိုက်တဲ့ဒီဇန္နပြမှုကြီးဟာနိုင်နဲ့အမြလူအင်အားတွေဒီရီတက်တယ်လို့တရေရီတိုးလာခဲ့ပြီးမြင်းဒီကုန်းဘက်ကဆန္ဒပြနေတဲ့လမ်းကြောင်းနဲ့နီးကပ်လူနီးပါးဖြစ်ခဲ့ရတဲ့အထိကြီးမားလာခဲ့ပါတယ်။စန့်ကျင်တော်လှန်ကြဆိုတဲ့စာတန်းတွေကိုကန်ဆွဲထားသလိုဆရာနာရှင်ကြာဆုံးမှုဒေါ်ဆန်းစုကြည်နဲ့တမရာကြီးကိုချက်ချင်းလှုပ်ပေးဖို့ဆိုတဲ့စာအုပ်တွေလည်းကျွန်တော်တို့ကန်ပြီးတော့ဆန္ဒထုတ်ဖော်နေတာကိုတွေ့ရပါတယ်ဗျ။လူငယ်တွေဥဆောင်တဲ့စစ်အာဏာသိမ်းမှုစန့်ကျင်ရေးလှုပ်ရှားမှုမှာဖန်ဆီးခံထားရတဲ့လူထုခေါင်းဆောင်ဒေါ်ဆန်းစုကြည်တမရာဦးဝင်းမြင့်ပါဝင်ထိမ့်သိမ်းထားသူအလုံးကိုလှုပ်ပေးဖို့ကြီးကျော်တန်တွေအော်ဟစ်ပိုစတာတွေကန်ဆောင်ပြီးဆန္ဒပြခဲ့တာဖြစ်ပါတယ်။အင်တာနက်တွေကိုစနေနေ့တရက်လုံးနဲ့တနင်္ဂနွေနေ့နေ့လယ်2နာရီအထိဖြတ်တောက်ခံထားရပြီးလူမှုကွန်ရက်စာမျက်နှာတွေဖြစ်တဲ့ Facebook, Twitter နဲ့ Instagram တို့ကိုလည်းအာဏာသိမ်းစစ်တပ်ကပိတ်ထားခဲ့ပါတယ်။မြန်မာတိုင်းနိုင်ငံလုံးနဲ့အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုစတင်နေချိန်မှာမိကောက်ခံလွတ်တော်မတ်တွေကလည်းဥရိမဲ့အာဏာသိမ်းထားတဲ့စစ်တပ်ကိုရင်ဆိုင်ဖို့အတွက်လူထုကအနှင်းထားတဲ့အာဏာကိုသုံးစွဲပြီးပြည်တော်စုလွတ်တော်အစည်းအဝေးတိုင်းလွတ်တော်အစည်းအဝေးတွေကျင်းပပြီးကျန်းသစ်စာချိန်ဆခဲ့ကြပါတယ်။အာဏာသိမ်းစစ်တဲ့ဖွဲ့စည်းထူထောင်တဲ့ဖွဲ့စည်းမှန်သမျှကိုတရားမဝင်ကြောင်းကြေညာလိုက်ပြီးနိုင်ငံတကာအတိုင်းဝိုင်းကလည်းဒီတရားမဝင်ဖွဲ့စည်းနဲ့ဆက်သွယ်ပတ်သက်တာတွေမလုပ်ဖို့ကိုလည်းတောင်းဆိုလိုက်ပါတယ်။